မော်စကိုသည်အစင်းမြင့်ဆုံးလက်နက်များအသုံးပြုနေခြင်းဖြစ်တာကြောင့်ယူကရိန်းပြည်ပခါအတွင်းတို့အခြားနိုင်ငံမှတပ်များဝင်ရောက်ဆွတ်ဖက်ခြင်းမပြုကြရန်ရုရှားသမ္မတဗလာဒီမာပူတင်ကတတိပေးလိုက်ပြီးမဟာဗျူဟာမြောက်ချင်းချောင်းများကိုလျှက်တစ်ဖက်အတွင်းချက်ချင်းတုတ်ပြန်သွားမယ်လို့လည်းပြောကြားခဲ့ပါတယ်။ဧပြီလ28ရက်နေ့တွင်မော်စကိုမြို့တော်မှာလွှတ်တော်အမတ်များနဲ့တွေ့ဆုံစဉ်ပူတင်ကအထက်ပါတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။အခုအဖြစ်ပြက်တွေမှာပြည်ပနိုင်ငံတနိုင်ငံကဝင်ရောက်ဆွတ်ဖက်ပြီးကျွန်တော်တို့လက်မခံနိုင်တဲ့မဟာဗျူဟာမြောက်ချင်းချောင်းမှုတွေဖန်တီးလာရင်အဲ့ဒီထုံးလန့်ချက်တွေအတွက်ကျွန်တော်တို့တုံ့ပြန်မှုကလျှက်တစ်ဖက်အတွင်းချက်ချင်းတုံ့ပြန်သွားမယ်ဆိုတာသူတို့သိထားသင့်ပါတယ်လို့သူကရှင်းပြခဲ့ပါတယ်။အဲ့ဒီတော့ချက်ချင်းလက်ငင်းတုံ့ပြန်မှုအတွက်ကကျွန်တော်တို့မှလက်နက်ကိရိယာအားလုံးရှိပြီးသားဒီလိုလက်နက်ကိရိယာတွေဆိုတာကျွန်တော်တို့ကလွဲပြီးဘယ်သူမှထုတ်မကြွရရကြဘူးဗျတကယ်လို့လိုအပ်လာရင်တော့အဲ့ဒါတွေကိုကျွန်တော်ထုတ်သုံးတော့မှာဖြစ်ပါတယ်လို့ပူတင်ကဘယ်လိုကိရိယာမျိုးဆိုတာကိုတော့အတိအကျမဖော်ပြဘဲတတိပေးခဲ့ပါတယ်အဲ့လိုတုံ့ပြန်နိုင်ရတော့လိုအပ်တဲ့ချက်တွေပြင်ဆင်စရာဆုံးဖြတ်ချက်များအားလုံးကိုလည်းရုရှားအာဏာပိုင်များအနေနဲ့အသင့်ချမှတ်ပြီးဖြစ်ကြောင်းသူကထပ်လောင်းပြောကြားခဲ့ပါတယ်ပြီးခဲ့တဲ့ရက်သတ္တပတ်အတွင်းမော်စကိုဒီသူ့ရဲ့ခင်မင်စမ်းတဲ့ RS-28 စာမတ်တိုက်ချင်းပစ်ဒုံးကြီးကိုအောင်မြင်စွာစမ်းတပ်နိုင်ခဲ့ပါတယ်နျူကလ িয়ার စွမ်းအင်တဲဆောင်းနိုင်တဲ့အဆိုပါလက်နက်အစ်စ်ဟာအေဗန်ကတ်စနစ်ဖြင့်အတန်ထက်မြန်တဲ့အလင်းလုံးရှိပြီးဝေဟင်မှာပြန်တန်းသွားစဉ်လှုပ်ရှားပေါက်ကွဲနိုင်တာကြောင့်လက်ရှိလေကြောင်းရန်ကာကွယ်စနစ်ကိုထိုးဖောက်ကျော်လွှားနိုင်ကြောင်းသိရပါတယ်။လက်တော်အနေဆုံးအားဖြင့်အမေရိကန်နဲ့သူ့ရဲ့နေတော်မဟာမိတ်များဒီရုရှားကဲ့သို့အတန်ထက်မြန်တဲ့လက်နက်များတပ်ဆင်ထားနိုင်ခြင်းမရှိသေးပါဘူး။ရုရှားစစ်ရေးပဏိပခစတင်လိုက်ကလေးကအနောက်အစုနိုင်ငံများဒီကီယက်မြို့တော်တို့တင်ကားနဲ့ဒေပစ်ဒုံးကြီးစနစ်များဟောင်ဝေဆာအမြောက်များအပါအဝင်လက်နက်ပေါင်းစုံကိုတက်ကြွစွာဖြင့်ပံ့ပိုးလျက်ရှိနေပါတယ်။ဒါ့အပြင်နောက်အဆုတ်ဒီရုရှားရဲ့စစ်ရေးလှုပ်ရှားမှုငွေကြေးအင်အားချိနဲ့စည်ရန်ရည်ရွယ်ပြီးပြင်းထန်တဲ့စီးပွားရေးပိတ်ဆို့အရေးယူများချမှတ်ခဲ့ပါတယ်။ထို့တော့ရုရှားနဲ့ဒါရဲ့စစ်ရေးပဋိပက္ခဖြစ်မဲ့အရေးရှောင်လဲလိုတာကြောင့်ယူကရိန်းနိုင်ငံထဲမှာနေသောတပ်ဖွဲ့များမြေပြင်ကြီးတံဒါမှမဟုတ်လေတပ်ပအဝင်ပတ်သက်ခြင်းကိုဝါရှင်တန်ကတားမြစ်ထားပါတယ်။နေတို့ဟာလက်နက်တပ်ဆင်ပေးပြီးတော့ရုရှားနဲ့ဒါရဲ့မဟုတ်တဲ့တဆင့်ခံစစ်ပွဲ proxy war ခင်းကျင်းနေတယ်လို့ရုရှားနိုင်ငံသားဝန်ကြီးစာဂျီလာဘရော့ကဧပြီလ26ရက်နေ့တွင်ဆွတ်ဆွဲခဲ့ပါတယ်။